coronavirus ကိုအားလုံးတူတူကာကွယ်အောင်နော်အိမ်တွင်းမှာပဲနေပါအိမ်တွင်းလေ့ကျင့်ခန်းများပြုလုပ်ပါအာဟာရပြည့်ဝတဲ့စားတောက်များကိုစားပါနေ့စဉ်တောက်ပါအာဟာရပြည့်ဝမှာ Vito ကင်းပြည်နယ်မှာဒီဇင်ဘာ10ရက်ကနေ6ရက်တာအတွင်းကိုဗစ်လူနာ100ကျော်တွေ့ခဲ့ရတယ်လို့ပြည်နယ်ကျန်းမာရေးဦးစီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်6ရက်တာအတွင်းမှာကိုဗစ်လူနာစုစုပေါင်း122ဦးတွေ့ခဲ့တာဖြစ်ပြီးဖအံကော့ကရိတ်နဲ့မြောက်ပြည်မြို့နယ်တွေကအများဆုံးတွေ့ရတာဖြစ်ပါတယ်။ဒါအပြင်ပြည်နယ်ကျန်းမာရေးဌာနရဲ့ဒီဇင်ဘာလ2ရက်ထုတ်ပြန်ချက်အရဖအံကျင်းထောင်ကိုပို့ဆောင်မဲ့အချုပ်သားတပ်တဦးစီမှလည်းပိုးတွေ့ခဲ့တယ်လို့ပါရှိပါတယ်။အဲ့ဒီလူနာအချုပ်သားကိုတော့ဖအံပညာရေးကောလိပ်ကိုဗစ်စင်တာမှာစေကူးသားမှုခံယူစီမယ်လို့လည်းသိရပါတယ်။သေဆုံးတဲ့ကိုဗစ်လူနာကတော့12ဦးရှိလာပြီလည်းဖြစ်ပါတယ်။ဖန်အမျိုးမှာပိုးတွေးလူနာများတဲ့လမ်းအချို့ကိုအသွားအလာကန့်သတ်ထားရှိပြီးကျန်းမာရေးဌာနအပါအဝင်ဌာနဆိုင်ရာအဖွဲ့အစည်းတွေကနှာခေါင်းစည်းမဖြစ်မနေတက်ဆင်ရေးစီမံချက်တွေကိုလှုပ်ဆောင်နေပါတယ်။လက်ရှိမှာတော့ကီအီမီနဲ့အတွင်းကဆေးရုံတွေနဲ့ကိုဗစ်စင်တာတွေမှာစေကူးသားမှုခံယူနေတဲ့ကိုဗစ်လူနာဟာ190ကျော်ရှိတယ်လို့ပြည်နယ်ကျန်းမာရေးဌာနကထုတ်ပြန်ချက်အရသိရပါတယ်။